โอเคอารมณ์ไม่เป็นไรวะเออทีนี้လူတိုင်းလူတိုင်းเนี่ยสายเนี่ยปัญญายัดเนี่ยရှိတယ်အဲ့တော့ไอ้ဘာသာဘာလဲလို့ပြောရင်လူတိုင်းပဲနိုင်ငံခေါင်းဆောင်ဖြစ်ဖြစ်เนาะဒါအဲဆရာဝန်ပဲဖြစ်ဖြစ်အင်ဂျင်နီယာပဲဖြစ်ဖြစ်เนาะအဲ့တော့လူတိုင်းကုမ္ပဏီပိုင်ရှင်ပဲဖြစ်ဖြစ်ကုမ္ပဏီဝန်ထမ်းပဲဖြစ်ဖြစ်လူတိုင်းလူတိုင်းမဖြစ်မနေသိရမယ်ဘာသာရတစ်ခုဖော်ပြရပါဆိုရင်တော့စရုပ်ဖော်ပြရမယ် management leadership ဖြစ်ပါတယ်။ဘာကြောင့်လဲ management leadership စီမံခန့်ခွဲဥဆောင်မှုပေါ်မူတည်ပြီးတော့လုပ်ငန်းဖွံ့ဖြိုးတိုးတက်မှုတွေအများကြီးကွာဟသွားတယ်။အဲ့တော့ management leadership ပေါ်မူတည်ပြီးတော့လူတစ်ယောက်ရဲ့ပြောင်းလဲတိုးတက်မှုတွေများစွာဒါကွာဟသွားတဲ့အခါမှာအဲ့တော့ဒီနေ့လူတိုင်းလူတိုင်းမဖြစ်မနေသင်ခွားမဲ့ဘာသာရက်လို့ပြောရင်ဆရာတို့ဒီနေ့အားလုံးကိုလူတိုင်း recommend ပေးရတော့ management leadership ဘာသာရက်လို့ဆိုပါတယ်။နောက်တစ်ယောက်ဒီနေ့အားလုံးနဲ့ပတ်သက်ပြီးတော့တယောက်ဆရာတို့ဒီ MES University အနေနဲ့အဲ့တော့အဓိကအနှစ်သာရဖြစ်တဲ့ management leadership ဘာသာရက်ကိုအခုဆရာဆရာဦးစင်ဖြိုးပိုင်ကိုတိုင်းနော်ဒါလေးကိုဒါပို့ရှာပြီးတော့အားလုံးဒီထက်ပို့ပြီးတော့ management နေကောင်းမှုအလုပ်တွေများများလုပ်နိုင်ပြီးတော့တကယ် leadership အားလုံးဥဆောင်ပြီးတော့နော်စီမံခန့်ခွဲသွားနိုင်မှုနဲ့ပတ်သက်ပြီးတော့ management leadership ဘာသာရက်ကိုဆရာအပိုင်း၃ပိုင်းနဲ့ chain management ရဲ့leadership ရဲ့ management ဆိုပြီးတော့အပိုင်း၃ပိုင်းနဲ့ဆရာဆွေးနွေးပြီးတော့တင်ပြပေးသွားမှာဖြစ်ပါတယ်။ Okay. အဲ့တော့ဒီနေ့ဟိုအဓိကတော့ management leadership ဘိုင်းမှာအဲ့တော့အရေးကြီးတာတော့เนาะ management leadership မှာအဲ့တော့ဗာလေးတွေဆိုတော့ဆွေးနွေးခြင်းလဲလို့ပြောရင် management leadership နဲ့ပတ်သက်ပြီး training overview လေးမှာအဲ့တော့နံပါတ်၁ကတော့ explain on chain management အဲ့တော့ကိုယ်ကခေါင်းဆောင်တယောက်အနေနဲ့စီမံခန့်ခွဲမှုလုပ်မဲ့သူတယောက်အနေနဲ့မဖြစ်မနေသွားမှသည် chain management အပြောင်းလဲတွေမတိုးတက်မှုကနေတိုးတက်မှုကနော်တိုးတက်မှုကိုသွားဖို့စင်းမှုကနေရှမ်းသာမှုကိုသွားဖို့စသည်ဖြင့်အဲလုပ်ငန်းသေးသေးရနေလုပ်ငန်းကြီးကြီးကိုစီမံခန့်ခွဲဖို့ဆိုရဲ chain ဒီအပြောင်းလဲမှုဖြစ်စဉ်ကြီးကိုစီမံခန့်ခွဲသွားရမယ်။နောက်ရေးကြည့်တာတော့ now learning for personal sharing အဲ့တော့ကိုယ့်ရဲ့ကိုယ်တိုင်နဲ့ပတ်သက်ပြီးတော့ကိုယ့်ဘဝရဲ့အပြောင်းလဲဖြစ်အောင်ကိုယ်မလုပ်မလဲ chain process တွေကိုဆရုံးနားလည်ရမယ်။အဲ့တော့ chain နဲ့ပတ်သက်ပြီးတော့လည်းဆရုံး chain နဲ့ပတ်သက်ပြီးတော့ chain cup လို့ခေါ်တဲ့အဲ့တော့ဒါလေးတွေဆရုံးနားလည်ရမယ်။နောက်တစ်ခုကဆရုံး leadership ဘိုင်းမှာဆိုရင် leadership function နော်ကဘာမှာနာမည်ကြီးတဲ့ leadership အမျိုးမျိုးတွေဘယ်နှဦးရှိတယ်လဲဥပမာအဲဆိုတော့ခေါင်းဆောင်ပုံစံ၄မျိုးအကြောင်းနေဆိုလို့သိရမယ်နောက်တစ်ခုက leadership မှာအတားမှန်လူတွေကိုပို့ပြီးတော့ဘာကြောင့်လွှမ်းမိုးဩစာတယောက်စီလဲဆိုတော့ power အဲ leadership နဲ့ပတ်သက်တဲ့ power တွေဆိုလို့လေ့လာမှာနောက်တစ်ချက်အရေးကြီးတာတော့ဟုတ်ပြီနော် leadership ကိုမှရည်သွေးပြည့်လာပြီဆိုရင်အရေးကြီးတာလုပ်ငန်းကိုစီမံခန့်ခွဲဖို့ management skill တွေဆိုလို့မဖြစ်မနေသိရမယ်နောက်ဆုံးအရေးကြီးတာတော့ management function PONC တို့အခုနောက်ပိုင်းနာမည်ကြီးတဲ့RPM ပေါ့ recipe management အစသဖြင့်ဒါလေးကိုဆက်လို့သိရမယ်နောက်ဆုံးရေးကြည့်တာတော့ management ကဘာလဲ leadership ကဘာလဲဒါလေးကိုဆက်တော့ခွတ်ခွတ်ပြပြသိအောင်ဆက်တော့ဒါဒီနေ့နော်ရတဲ့အချိန်မှာအချိန်တူတူအကျိုးရှိရှိ online ရဆိုတော့ဒါအားလုံးနဲ့နော်ဒီကုန်ကျစရိတ်တက်တောင်တက်တာဖြစ်အောင်ဆက်တော့ဒါမြင်မြန်လေးဒါဆွေးနွေးဆက်တော့တင်ပြပေးတော့ပါ Okay အဲ့တော့နံပါတ်1အပိုင်းအနေနဲ့ဆက်လို့ chain management ကိုစကြည့်လိုက်အောင်နော်အဲ့တော့ chain management လို့ပြောရင်လူတိုင်းနော်ဆရာအများတိုင်းမေးတယ်အပြောင်းလဲလို့ရှင်တဲ့သူရှင်လက်ထောင်နော်လူတိုင်းလူတိုင်းအဲ့တော့ယခုအရှင်နေရနေမှာတစ်ဆင့်အပြောင်းလဲကိုမျှော်လင့်နေသူရှင်လက်ထောင်လို့ပြောရင်လူတိုင်းလူတိုင်းကအပြောင်းလဲကိုလူတိုင်းလုပ်ရှင်တယ်အဲ့တော့အပြောင်းလဲကိုလုပ်ဖို့နဲ့ပတ်သက်ပြီးအခုဆန်တင်ပြသွားမယ့် chain management ဘာသာကိုလူတိုင်းမဖြစ်မနေသိဖို့လိုအပ်မှာဖြစ်ပါတယ်။ဒါကြောင့် chain management လို့ပြောရင်အရင်ဆုံးကိုယ့်ရဲ့အမြင်ကအပြောင်းလဲအမြင်စရုပ်ဖြစ်အောင်အဲ့တော့ဆရာဥစွာလေးမေးကြည့်ခြင်းနဲ့ who are you မင်းဘယ်သူလဲသင်ဘယ်သူလဲအဲ့တော့ဒါလေးဥစွာလေးဆရုပ်ကစဉ်းစားရင် who are you ကိုဘယ်သူလဲလို့ပြောရင်ကိုသည်ပုဂ္ဂိုလ်နှစ်ဦးမှာတူဖြစ်ရမယ်နော်ဆရုပ်ခြင်းလိုက်နံပါတ်1က epitomistic လို့ခေါ်တယ်ဟုတ်ပြီနော် epitomistic ဆိုတာကအဆိုးမြင်တယ်မှာသူက see the difficult သူကအခက်ခဲကိုပဲသူမြင်တယ်ဟုတ်ပြီနော်အဆင်မပြေတော့ပဲသူကြည့်တယ် in every opportunity သူ့အတွက်အခွန်အလမ်းတွေဘယ်လောက်ရှိတယ်ပြောပြောနိုင်ငံမှာအဖွဲ့အစည်းမှာအခွန်အလမ်းတွေဘယ်လောက်ရှိတယ်ပြောပြောသူကဘာမြင်တယ်လဲဆိုရင် see difficult in every opportunity အခွန်အလမ်းတွေမှာအခက်ခဲကိုမြင်ရင်သူကဘာလဲဆိုရင် epitomistic တမအဆိုးမြင်ဝါးရည်တမအဲ့တော့နောက်တစ်ခုကကျတော့ unoptimism လို့ခေါ်တယ်အကောင်းမြင်ဝါးရည်ရှိတဲ့သူ see the opportunity in every difficult အခက်ခဲတွေအားလုံးကြာသူအခွန်အလမ်းကိုကြည့်ရအောင်။အဲ့တော့ဒီနေ့ဟိုဆိုရတော့အခုဆိုရင်ဆက်လို့ဒါတက်နိုင်မယ်အခုဆရာဆရာဟောပြောနေတဲ့ကာလာဒီ COVID-19 မှတ်မှတ်ရရလည်းဖြစ်တာပေါ့နော်။ဒီ video ဒီတစ်သလုံးခုချိန်မှာနောက်ပိုင်းကြည့်မဲ့သူတွေလည်းမှတ်မှတ်ရရပဲ။အဲ့တော့ဒီ difficult time မှာဆက်လို့ကြည့်ရမှာဒီအခွန်အလမ်းတော့အကိုဘောရဲ့အခွန်အလမ်းဘာရှိမလဲ။အခုလိုမျိုး online ကနေလေ့လာလို့ရတဲ့အခွန်အလမ်းတွေဘာရှိမလဲ။ online ကနေလုပ်လို့ရတာတွေဘာရှိမလဲ။အဲ့အခုချိန်မှာအိမ်ကနေပြီးတော့မှနော်တက်နိုင်သမျှ social network တွေဘယ်လိုရှက်မလဲ။ဒီအခွန်အလမ်းတွေကိုဆက်လို့မြင်အောင်ကြည့်ရမယ်။ကိုဘောရဲ့အတံမွေးကြောင်းနဲ့ပတ်သက်ပြီးအခုတည်းကဘာတွေပြင်ထားရမလဲ။ဟောစသည်ဖြင့်ကိုရဲ့နားတဲ့ချိန်လေးမှာတက်နိုင်တဲ့အခွန်အလမ်းဖြစ်ဆက်လို့မြင်ကြည့်တယ်ဆိုရင်ကိုကဘာဖြစ်သွားမလဲ။ optimism တမားဖြစ်မယ်ဆိုတော့ဒီနေ့အရေးကြီးတာကတော့ကိုကအခက်ခဲတွေကအခွန်အလမ်းကိုမြင်နိုင်တဲ့သူအနော်အကောင်းမြင်ဝါဒီတမဖြစ်လို့ဆိုဥစွာလေးအဲဒါဆိုတော့ဖြစ်အောင်ဒါအားလုံးကိုဥစွာအပေးအဲ့လိုသွားတဲ့အခါမှာအဲ့တော့ chain management လို့ပြောရင်အဲ့တော့လူတိုင်းအပြောင်းလဲလူချင်းရတဲ့အခါမှာအဲ့တော့အပြောင်းလဲကိုဖန်တီးတဲ့သူအားလုံးကဘာနဲ့တူသလဲဆိုရင်ရေခဲတော်ဥပမာနဲ့တူတယ်နော်ရေခဲတော်ဥပမာနဲ့တူတယ်အခုဆက်လို့ဒီမှာရေခဲတော်ဥပမာဝါချင်းလူတွေမြင်ရတဲ့အပေါ်အစိပ်ပိုင်းလေးတည်တယ်နော်အပေါ်မှာရှုံးနေတဲ့အစိပ်ပိုင်းလေးတည်ဆိုတော့အောက်ရှေ့မှာနစ်မြုပ်နေတဲ့ area ကြီးကပူကြီးပါဆိုတော့တော့လူတွေမြင်နေရတဲ့ရေခဲတော်ထိတ်လေးရေခဲတောင်လေးဟုတ်ပြီနော်မြင်ရတဲ့အခါမှာဒါပေမဲ့တော့တော့အောက်ပိုင်းမှာနစ်မြုံနေတဲ့အစိုက်ပိုင်းကပို့ပြီးတော့ကြီးမှာဒါကြောင့်အောင်မြင်တဲ့သူပုံကိုတရက်ကိုမြင်သေးဖြစ်စေ
အဲသူများထက်ပြောင်းလဲတိုးတက်ခဲ့တဲ့လူတယောက်ကိုမြင်သည်ဖြစ်စေသူမှာအောက်ရှေ့မှာများစွာသောကြီးမားတဲ့ပမာဏသည်ပိုကြီးတယ်လူတွေမမြင်နဲ့လူတွေမသိသောကြီးမားသောစွမ်းရည်တွေသူမှာရှိတယ်ဆိုတော့နံပါတ်1သိရဒါတော့နဲ့ပတ်သက်ပြီးတော့သွားရင်အဲ့တော့ရေးကြည့်တာကကိုကအောင်မြင်တဲ့သူတယောက်ဖြစ်ဖို့နဲ့ပတ်သက်ပြီးတော့အောက်မှာရေးကြည့်တဲ့အပိုင်းတွေဘာတွေရှိရမလဲဆိုရင်နံပါတ်1ကဟုတ်အောင်ဆောင်မိုင်းကိုကကိုကိုကနံပါတ်1ကိုမိုတီဗေးပေးရမယ်ပြီးနံပါတ်2ကိုရဲ့ twist ကိုရဲ့ဘာလဲဆိုရင်အပြုတ်မှုဒလေးစဲတွေနဲ့ဆိုင်တယ်ကိုရဲ့နေစဉ်စရောကနေမှတစ်ဆင့်ပြုတ်လို့ကြိုးစားဆောင်ရွက်မှုတွေနဲ့ဆိုင်တယ်နောက်ကိုရဲ့ set image ကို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 ဘလောက်တန်ဖိုးထားတယ်လဲလူရဲ့တဘောကကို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 ရဲ့ Facebook မှာတော့လည်းကောင်းကိုရဲ့ရုံးမှာတော့လည်းကောင်းကိုရဲ့ image ကိုကိုဘလောက်တန်ဖိုးမြင်တယ်လဲဒါလည်းစရုပ်ကြည့်နောက်ဆုံးရေးကြည့်တာ social group သူဒီလူမှုပတ်ဝန်းကျင်နဲ့ပတ်သက်ပြီးလူအများသူ့ကိုဘလို့မြင်တယ်အဲ့ဒါတွေအားလုံးဒီလူတွေစရောကမြင်လို့မြင်ရတဲ့အစိပ်ပိုင်းပါဆိုတဲ့ character တွေသူကပူကြီးမာတယ်เนาะအဲ့ဒီကြီးမာတဲ့အတွက်ပတ်ဝန်းကျင်မှာသူကဘာဖြစ်လဲအများထက်ပို့ပြီးတော့ဟိုးမှာเนาะဆရုကနေမှာတစ်ဆင့်အပေါ်ပို့ရောက်ဆရုရဲ့တဘောကအောက်ရှေ့ပမာဏကြီးမာလေလေတဲ့အပေါ်ကိုပို့ရောက်လေလေเนาะကိုယ့်ရဲ့အားပေးမှုပို့များမယ်ကိုယ့်ရဲ့အလေးချင်ကောင်းတွေပို့ရှိမယ်ကိုယ့်ရဲ့အိမ်မိတ်ကိုကိုပို့တန်ဖိုးထားတယ်ပတ်ဝန်းကျင်ကိုလည်းဆရုအားပေးဆောင်ရွက်ရှင်တဲ့စိတ်အဲ့ဒီလိုရှိတဲ့သူဒီအပေါ်ကိုပို့ပြီးတော့တက်တယ်အဲ့လိုသွားတဲ့အခါမှာအရေးကြီးတဲ့ ice spike model ရဒီလိုဖြစ်ဖို့ဆိုရင်ဘာလိုရတယ်လဲဆိုရင် t-shirt ဖတ်တဲ့ net အခုတို့ဘေးကနေမှတဆင့်အားပေးလမ်းညွှန်ပေးမဲ့ပုံစံတွေလိုအပ်တယ်။စာဥစာပေးတော့လည်းကောင်းဟုတ်ပြီနော်။ခေါင်းဆောင်မှုတော့လည်းကောင်းစီမံခန့်ခွဲမှုတော့လည်းကောင်းဘေးကနေကိုယ်တင်ပြနော်ဆိုလိုချင်တာလမ်းညွှန်ပြပေးမဲ့အရာတွေပဲကိုယ့်ဘဝအတွက်အရေးကြီးတဲ့ခါမှာဆိုရသဘောကအဲ့တော့ကိုယ့်ရဲ့အောက်ရှေ့ပမာဏလူမမြင်ရတဲ့အစိပ်ပိုင်းကိုကြီးမားစွာလုပ်ပါ။တော့မှသာလည်းဆိုတော့အောင်မြင်မှုကိုဆိုတော့ရေခဲတောင်ပေါ်မှာတိုးတက်နိုင်မယ်ဆိုတော့ဒါဆိုတော့ chain management ဥပမာဒါလေးရတယ်ဆိုလို့ဆက်အဲ့လိုသွားတဲ့ခါမှာဒါလေးနဲ့အရင်ဆုံးဆောက်ဟုတ်တယ် chain အပြောင်းလဲဆိုတာပါလေအဲ့တော့ for thing to change you have to change เนาะကိုအပြောင်းလဲလို့ရှင်အပြောင်းလဲလုပ်မှာရဆရာတို့အများတိုင်းပြောတယ်မနေ့ကလည်းကိုတန်းစာဖတ်မယ်ဒီနေ့လည်းကိုတန်းစာဖတ်မယ်ဆိုရင်ကိုတန်းကိုတန်းပဲကိုအပြောင်းလဲလို့ရှင်နေဆိုရင်ဆရာတို့အပြောင်းလဲလို့ရှင်အပြောင်းလဲကိုစတင်လုပ်မှာရမယ်ဆိုတော့ရေးကြည့်တာ the thing to change you have to change အဲ့လိုသွားတဲ့အခါမှာ for thing better you have to better အကောင်းဆုံးရတယ်လို့ရှင်အကောင်းဆုံးလုပ်လို့တော့ဆိုလိုချင်တဲ့တော့တရားရေးကြည့်တာတော့လောက်ကမှာတဲ့ဆရာတို့ကစကလုံးနဲ့တော့လုံးမြဲမှတ်စေချင်တယ်ဒါတော့ဆရာတရားတော်တွေကနေရတဲ့ဟိုစကလုံးနဲ့၃ရက်ဖြစ်ပါတယ်အထူးသဖြင့်ဟုတ်ပြီနော်နတ်ပြမာတွေကအဲသူတို့နတ်သက်ကြွေတော့မယ်ဆိုရင်နတ်ရှင်းရှင်းသူတို့ဘာအကြံပြုလဲဆိုရင်စကလုံး၃လုံးအကြံပြုပါတယ်တဲ့နံပါတ်၁ကောင်းတဲ့နေရာတွေရအောင်တော့ပါနော်ကောင်းတဲ့နေရာတွေရအောင်တော့ပြီးတဲ့အခါမှာအကောင်းဆုံးနေရာတွေရအောင်ယူအကောင်းဆုံးနေရာတွေရအောင်ယူနောက်ဆုံးတော့ရေးကြည့်တယ်အဲ့ဒီရတဲ့အကောင်းဆုံးနေရာတွေကိုရအောင်ထိဒီ၃ချက်ကိုအများတိုင်းကြံပြီးတဲ့အခါမှာအဲ့ဒီနေ့အားလုံးကိုဆရာအားပေးချင်တာတော့ debate အကောင်းဆုံးဆက်လို့ဖြစ်ဖို့အတွက်ဆိုရင်အကောင်းဆုံးနေရာတွေရှိပါတယ်ရအောင်တော့ပါအကောင်းဆုံးနေရာတွေရအောင်ဖန်တီးပါနောက်ဆုံးအကောင်းဆုံးနေရာတွေကိုရအောင်ယူကြပါလို့ဆိုတော့ဥစွာလေးအားလုံးကိုအားပေးတယ်အဲ့လိုသွားတဲ့အခါမှာအဲ့တော့ဘာလို့ရမလဲဆိုရင်အကောင်းဆုံးနေရာတွေရယူဖို့ဆိုရင်ရှင်းပြောင်းလဲမှရတယ်ဒါမှလည်းပတ်သက်ပြီးကဘာမှမင်းကုန်းလေးတွေမေးတဲ့ who want ရှင်းနေဘယ်သူအပြောင်းလဲလိုချင်တဲ့ hey လို့ပြောရင်အားအကောင်းဆုံးပြောင်းလဲလိုချင်တာနော်ဒီမှာသဘောကျတဲ့ UN logo လေးအောင်ပါလိုက်သေးတယ်ကာတွန်းလေးနော် who want ရှင်းဘယ်သူအပြောင်းလဲလိုချင်တယ်လို့ပြောရင်လူတိုင်းကအပြောင်းလဲလိုချင်တယ်တော်တော်လေး who want to change နဲ့ဘယ်သူစပြောင်းလဲမလဲဆိုရင်တရားမှမရှိအပြောင်းလဲကိုလူတိုင်းလိုချင်တယ်တိုးတော်လဲအပြောင်းလဲကိုဘယ်သူစလုပ်မလဲဆိုရင်လူမရှိလို့မရအပြောင်းလဲလိုချင်ကိုကလည်းအပြောင်းလဲဘယ်သူလုပ်မလဲစလုပ်မဲ့သူတွေမှာလက်ထောင်ဖို့လိုအပ်တယ်နော်ဒါကြောင့်တော့မှတာနေအပြောင်းလဲတွေဆိုလို့ဒါဖြစ်မဲ့ခါမှာဒါကြောင့်ဒါလေးနဲ့ဆိုလို့ဥစွာလေးစပြီးတော့အပြောင်းလဲလုပ်ပါလို့ဆိုလို့ဥစွာလေးအားလုံးအားပေးတယ်အဲ့လိုသွားတဲ့ခါမှာအရေးကြီးတာတော့ chain နဲ့ပတ်သက်ပြီးစမ်းလိုက်ရင် chain and development တူအဲ့ chain ရဲ့တဘောက chain for short term နော်ပြောင်းလဲတယ်ဆိုတာကာလတူဥပမာရောင်းကနေပြောင်းလဲခိုင်းလိုက်လို့အဲဘယ်နှစ်ရက်ဘယ်နှစ်လပြောင်းလဲလိုက်တယ်နော်ဆိုလို့ရှင်းလားအဲ့တော့အဲ့ဒါအဲ့ဆိုပါလဲဆိုရင် chain နဲ့ဒါပေမဲ့ development ကကြတော့ development for long term အဲ့ဥပမာလေးတူကဘာနဲ့ပေါ်ပြထားတယ်လဲဆိုရင် chain နဲ့ဥပမာပြောင်းလဲသွားတယ်အစ်စ်ကနေအပင်ပေါက်သွားတယ်ဟုတ်ပြီနော်အစ်စ်ကနေအပင်ပေါက်သွားတာဒါပြောင်းလဲတဲ့ပုံစံပဲဖြစ်ပါလိမ့်မယ်တဲ့တော်တော် development ကကြတော့ဟိုမှာကြည့်ဟုတ်ပြီနော်ဆိုလို့ရှင်းလားလူသားတွေဘယ်ကနေဆက်သက်လဲလဲဟိုမှာမြောက်ကနေဆက်သက်တယ်လို့ပြောတာပဲအဲ့တော့ဆိုတဲ့သဘောကအဲ့ဒီကနေဘဝဘဝပုံစံနေဟုတ်ပြီနော်အမဲလိုက်မိုးဆိုးတွေခက်ကနေစပြီးတော့အခုလိုခက်မိတော့တကယ်ကိုနေပညာတွေဖန်တီးနိုင်တော့စမ်းသစ်တချွင်တော့လူသားအဖြစ်ကို deployment တော့သူကကျတော့ဖွံ့ဖြိုးတိုးတက်အောင်ပြောင်းလဲသွားတာအဲ့ဒါမှပြောင်းလဲမှုဖြစ်တယ်လို့ခေါ်တယ်ဆိုရတဲ့ဘောက chain ကာလတူပြောင်းလဲလို့မရဟုတ်ပြီနော်အမြင်ကာလအမြင်ပြောင်းလဲတော့လို့မရအရှိန်တွေအားလုံးဖွံ့ဖြိုးတိုးတက်မှုတွေအားလုံးပါမှ chain and deployment ဒီနှစ်ခုကိုဆရုတို့ဒါတွဲပြီးတော့တုံးကြတဲ့အခါမှာဒါကြောင့်ပြောင်းလဲမှတိုးတက်မယ်ဆိုတဲ့သဘောတည်ဆရုကနေမှတစ်ဆင့်ခုနကပြောသလိုပေါ့နော်ဟိုကာလတူလေးပြောင်းလဲတာမဟုတ်ဘဲနဲ့ကာလရှည်ပြောင်းလဲတိုးတက်သွားခြင်းကိုဒါဆရုဘာလဲခေါ်လဲဆိုရင် chain and deployment လို့ဆရုတို့ဒါတင်စားကောင်းအဲ့လိုသွားတဲ့အခါမှာဒီ point လေးကိုရေးကြည့်တယ်ဒါကြောင့်အပြောင်းလဲလိုချင်တဲ့သူအားလုံး
เนาะဒီပုံလေးအတိုင်းလုပ်ကြည့်ပါဆရာတော်အမကန်ရဲ့တယ်ဆရာတော်ဘဝလေးလည်းဒီပုံစံအတိုင်းပြောင်းလဲခဲ့တယ်လူတိုင်းပြောင်းလဲခြင်းလဲဆိုရင်ဒီတိုင်းပြန်လုပ်ကြည့်ပါเนาะအဲ့တော့အပြောင်းလဲနဲ့ပတ်သက်ပြီးတော့တွားရင်အရာပိုင်းတစ်ခုရှိတယ်အပြောင်းလဲတစ်ခုလုပ်ဖို့ကတော့အခုပြောင်းလဲအခုမရဘူးเนาะဟိုနိုင်ငံမှာတော့စကလုံးတစ်လုံးရှိပါတယ်ဆရာတော်ကဘာလဲဆိုရင်အခုရေတွင်တစ်ခုရေကြည်တောင်းလို့မရအဲ့တော့အပြောင်းလဲလုပ်ဖို့အတွက်အောက်မှာပါရှိမယ်ဆိုတော့ time ကာလတစ်ခုတော့ယူရမယ်เนาะဆိုလိုချင်တာကာလတစ်ခုယူရမယ်တော်တော်အဲ့ဒီကာလအတွင်းမှာကိုယ့်ရဲ့ emotion ကိုယ့်ရဲ့စိတ်ခံစားမှုကလည်းခိုင်ဖို့လိုအပ်တယ်နော်လူတော်တော်များများပြောင်းလဲခြင်းကိုသတို့ကတောင်းရင်တစ်ကနေစကြည့်ပါနံပါတ်1 short and subscribe လူတွေပဲအချိန်မှာပြောင်းလဲတယ်လဲဆိုရင်အကျက်အတက်အခက်အခဲဟုတ်ပြီနော်ဆိုလိုချင်တာအဲ့ဒီလိုမျိုးဖြစ်တဲ့အချိန်မှာစပြောင်းလဲတယ်အထူးသဖြင့် short ဖြစ်သွားရင်ဘုပြောင်းလဲဥပမာဘဝမှာနာကျင်မှုတစ်ခုရှိတာမျိုးဘဝမှာတကယ်ကိုဘလို့ခေါင်းလဲဟိုပိန်းပေါ့နော်အဲ့ဒီခံစားချက်တစ်ခုရှိတာဘုပြောင်းလဲတယ်ဥပမာတချို့ဆိုရင်အငယ်ငယ်တော့အနှိမ်ခံနေရလို့စပြောင်းလဲတာနှိမ်ခံတဲ့ဘဝကိုကြောက်သွားဟိုတချို့ကြတော့ပတ်ဆိုင်မရှိတော့လို့တကယ်ကိုလူမှုပတ်ဝန်းကျင်နယ်ပယ်မှာမျက်နှာငယ်ရတဲ့အခြေအနေဖြစ်တဲ့အခါမှာအဲ့ဒီဟာကြောင့်ရောက်အောင်ပြောင်းလဲမခံချင်းစိတ်ပေါ့အဲ့တော့ကိုက short ဖြစ်တစ်ခုဖြစ်သွားရင်လူတယောက်ကစပြောင်းလဲเนาะတရားကိုဆရာလက်ထပ်နိုင်နေမြာဟိုအားလုံးအားပေးပလိုက်ရှင်းတာမကြောင်းလဲဘူးဆိုရင်တေးကြအဆင်ပြေနေသေးလို့အဲ့တော့အဆင်မပြေအောင်အကုန်လုပ်ဟုတ်ပြီเนาะအဆင်ပြေအောင်ဆရာတန်တဲ့နေပြင်ဘာအမြဲတမ်းပြောလဲဆိုရင်အဆင်ပြေနေလို့မပြောင်းလဲတာအဆင်ပြေအောင်မလုပ်လဲဆိုရင်အလုပ်တွေထွက်ပလိုက်ဟုတ်ပြီနော်ရှင်းပြမယ့်ပတ်စံနေလဲမိဒေတာရှို့ပလိုက်အဲ့ဒါဆိုတော့တေးကြတယ်ဘာမှလုပ်ဆရာမရှင်ပြောင်းလဲမှာပဲအဲ့တော့လူကမဖြစ်မနေအချိန်နေမျိုးမှာပူပြောင်းလဲတယ်နော်ဒါကြောင့်နံပါတ်1ကရေးကြည့်တာ short subscribe ဖြစ်အောင်လုပ်ပါအဲ့လိုပြောင်းလဲပြီဆိုရင်နံပါတ်2ကရေးကြည့်တာအဲ့လိုဖြစ်တဲ့အချိန်မှာနံပါတ်1ကဘယ်သွားလဲဆိုရင်တော့စပြီးတော့ဒင်းနေတဲ့အပြောင်းလဲကိုမဖြစ်နိုင်လို့စညင်းတယ်ဒါလူတိုင်းနော်အဲ့တော့လက်မခံရအောင်လူရဲ့သဘောတဘာဝကတခါတရံကိုကမလုပ်ကြရသေးဘူးမဖြစ်နိုင်ဘူးလို့ကိုကသူကပြန်ပြီးတော့ဆုံးဖြတ်ချက်ပေးတယ်အဲအလုပ်တစ်ခုမလုပ်ရသေးဘူးသူကဖြစ်ပါမလားဆိုတဲ့စိတ်ကိုကိုကိုတန်နေရပြန်ထုတ်တယ်အဲ့ဒါလူရဲ့တဘာဝဒါပေမဲ့အဲ့ဒါကိုကြော်ရမယ်နော်ဒင်းနေတဲ့ကိုမဖြစ်နိုင်ဘူးလို့အမြင်ဖြစ်လာရင်ဆက်လုပ်ကြည့်နော်ဆိုလိုချင်တာအဲ့ဒါဖြေမှာမဟုတ်သေးဘူးဆိုလိုချင်အဲ့တော့နံပါတ်1ကဒင်းနေတဲ့ညင်းလိုက်မယ်တဲ့ညင်းပြီးပြီဆိုတော့နံပါတ်3နဲ့အဲ့ဒီကိုသွားကျင်တဲ့အပြောင်းနဲ့အဝဲနဲ့နော်ကိုကနားလည်အောင်အကောင်းဆုံးကြိုးစားအဖြစ်ရှာအရေးကြီးတာအဲ့တော့ကိုကအဲ့ဒီလိုမျိုးဟာငါမဖြစ်မနေပြောင်းလဲမှာရတော့မပြောင်းလဲရင်တော့ငါဘဝတော့သွားပြီဆိုလိုချင်တာမပြောင်းလဲတော့ငါတို့ကုမ္ပဏီတော့အခက်တွေ့ပြီမပြောင်းလဲတော့ဒီအချိန်မှာငါတို့မိသားစုတွေစီးပွားရေးတွေအကြက်တဲ့ဒုက္ခရောက်ပြီဒါကိုလက်ခံနားလည်လိုက်ရင်အပြောင်းလဲမဟုတ်ပါဘူးလုံးဆယ်ရှိတဲ့အလုပ်ပဲပေါ်လာလိမ့်အပြောင်းလဲမဟုတ်တော့ဘူးเนาะလုံးဆရာရှိတဲ့အလုပ်ဖြစ်နားလည်လိုက်ပြီဆိုရင် acceptance လက်ခံတဲ့အဲ့ဒီကာလာကြီးတစ်ခုကိုအဲ့ဒီအရှင်တရက်ကိုဆက်တော့ acceptance လုပ်ရဲအဲ့ဒီလိုမျိုးအပြောင်းလဲကိုလက်ခံရဲပြီဆိုရင်အရေးကြီးတာနံပါတ်5 experimentation ਨੇ ဆိုလိုချင်တယ်အဲ့ဒီအပြောင်းလဲကိုဆက်တော့နေမှာတစ်ဆင့်調査တဲ့အခါမှာမျှော်လင့်ချက်ဆက်မြင်ရဆိုလိုချင်တာအဲ့ဒီမှာအချက်တဲတွေရှိမှခက်ခဲတွေရှိမှ maybe 6လောက်အောင်မြင်ချင်မှအောင်မြင်မယ်အခက်ခဲတစ်နှစ်လောက်တွင်းရင်တွင်းမယ်ကောမလို့ရှင်တဲ့အလုပ်တွေလည်းအနှစ်လောက်လုံးတော့အဲ့ဒီကာလကိုအကောင်းဆုံးမျှော်လင့်ပြီးတော့ကြိုးစားပါအဲ့လိုကြိုးစားတဲ့အခါမှာနံပါတ်6က search အခွင့်အမ်းတစ်တည်းရှာနော်ဆိုလိုချင်တာအရင်နဲ့မတူညီတဲ့လုပ်ငန်းတစ်တည်းစသဖြင့်နီလာတစ်တည်းဆိုလိုရအောင်ရှာနော်သူများနေတော့ပြောင်းလဲနေဘယ်လိုပြောင်းလဲခဲ့တယ်လဲနီလာတစ်တည်းရှာပါအဆက်အသွယ်တစ်တည်းရှာပါအကူအညီတစ်တည်းဆိုလိုရအောင်ရှာပါဟုတ်ပြီနော်နီလာတစ်တည်းနဲ့အဲ့လိုတော့ရင်နောက်ဆုံးမှာ integration ဟောဘာရလဲဆိုရင်တင်လို့ချင်းတဲ့အပြောင်းလဲကြီးကရှိကိုရှိတယ်ကိုယ်ကဘယ်လိုဘဝပုံစံလိုချင်တယ်လဲကိုယ်လုပ်ငန်းဘယ်လိုပုံစံဖြစ်ချင်တယ်လဲကိုယ့်ရဲ့ပတ်ဝန်းကျင်မှာဘယ်သူပုံစံဖြစ်ချင်တယ်လဲလူတိုင်းကရှိခတ်တိုင်းတွားလို့ရပါဆိုတော့ဒီနေ့ဆရာအားလုံးကိုအားပေးလိုက်ရှင်တော့လူတိုင်းအပြောင်းလဲနဲ့ပတ်သက်ပြီးတွားရင်ဒါတော့ဆရာအကြိုက်ဆုံးရှိခတ်ပုံစံနဲ့အဲဆရာတို့တတ်နိုင်သမျှတွားဖို့ဆရာအားလုံးအပြောင်းလဲလုပ်ရဲဖို့ဆရာဥဆောင်တွားရဲဖို့ဆရာအားလုံးကိုဥဆောင်အားပေးလိုက်ပါအဲ့လိုတွားတဲ့အခါမှာရေးချည်ခဲ့ဒါတော့ဆရာနောက်ဆုံး point တွေဖြစ်ပါတယ်ရှိစတက်အပြောင်းလဲတွေလောက်တဲ့ခါလာမှာတွေ့ရပါလိမ့်အဲ့တော့အပြောင်းလဲလို့ပြောရင်အထူးသဖြင့်ဒါတော့ဆရာတို့တက်နိုင်မြအဖွဲစည်းနဲ့ဆိုင်တဲ့အပြောင်းလဲမှုပုံစံဖြစ်ပါတယ်။အပြောင်းလဲလို့တော့ရင်ခုနကဆရာတို့ချိန်ခက်ကတော့တူးချင်းစီဆိုင်ရာပြောင်းလဲတဲ့ကိစ္စဖြစ်တယ်။အခုအပိုင်းကကြတော့ချိန်စတက်ကကြတော့အဖွဲစည်းတွေနဲ့ပြောင်းလဲရတဲ့အခါမှာတခါတည်းကကိုယ့်ရဲ့အဖွဲစည်းမှာခေါင်းဆောင်တယောက်အနေနဲ့ကိုယ့်ရဲ့အသင်းအဖွဲ့ကိုပြောင်းလဲတဲ့အခါမှာကိုယ်ဘယ်လိုပြောင်းလဲမလဲဆိုရင်နီလန်း၅တွေရှိပါနော်။နံပါတ်၁ကကိုယ်အပြောင်းလဲဆလုပ်တော့မယ်ဆိုရင် education communication လောက်ပါကိုယ့်ရဲ့အသင်းအဖွဲ့ဖြစ်စေကိုယ့်ရဲ့မိသားစုဝင်ဖြစ်စေအဲကိုယ့်ရဲ့ဆိုတော့ပတ်ဝန်းကျင်ဖြစ်စေကိုယ့်ရဲ့နိုင်ငံဖြစ်စေတဲ့ဆိုလိုချင်တာပထမအဆင့်မှာတော့မတ်သက်တက်ကနော် education communicate ဖြစ်ရငါတို့ဒါတွေပြောင်းလဲမယ်နော်ဒါတွေပြောင်းလဲဖို့လိုအပ်လာပြီနော်ဒီလိုအနေမှာအရမှာအထူးသဖြင့်ဦးဆရာဥပမာပေးချင်တာ COVID-19 process နော် COVID-19 မြန်မာနိုင်ငံမှာဆယောဂတွေ့ပြီဆိုတဲ့ဟာဆ education ပေးတယ်လက်ကိုဘယ်လိုဆေးပါဟုတ်ပြီနော် mask တွေဘယ်လိုတက်ပါအဲအပြင်းတွေဘယ်လိုမထွက်ကြပါနဲ့ဟော education ပေးပြီနော်ပေးပြီဆိုရင်အစိုးရအနေနဲ့ဟိုအကြီးကြီးတွေအနေနဲ့ခေါင်းဆောင်အနေနဲ့သူတို့ကိုယ်တိုင်ကလုပ်ပြ participation empowerment နော်နိုင်ငံမှာဆိုရင်သူတို့လူတိုင်းရှိတဲ့ဒါနော်နိုင်ငံတော်တိုင်းနိုင်ငံကိုယ်တိုင်ပါလုပ်ပြ let's say ပြရဲအခုဆိုရင် mask တွေရှုပ်ပြပါ participate input ရင်လောက်ခေါင်းဆောင်တယောက်အနေနဲ့လဲကိုကကို့အသိန်းဖော်မှာကိုယ်တိုင်လုပ်ပြီးတော့အပြောင်းလဲလုပ်ပြဟာဒါမှကိုကအပြောင်းလဲကိုခေါင်းဆောင်တယောက်အနေနဲ့လုပ်ပြပြီဆိုရင်အဲ့ဒီမှာကိုကနံပါတ်3မှာ facilitation လိုအပ်တဲ့အကြံပေးလမ်းညွှန်ချက်တွေရှိရမယ် sport တဲ့လိုအပ်တဲ့အထောက်ပံ့တွေပေးရ
အပြောင်းလဲတော့လောက်ခိုင်းတယ်နော်ဆိုလို့ရှိတယ်ဟိုဥပမာလေးနော်ဟာတာလေးရဲ့ဖြစ်တယ်နော်ဤကားဘာမှလုံမဲ့ဟေးတဲ့ပုံမြင်လေးနော်ဤကားဘာမှလုံမဲ့ဆိုပြီးတော့ဝင်သွားတာဒါပေမဲ့အထက်ရောက်တော့လက်စစ်ကမရှိနော်အဲ့တော့ဘလို့ခေါ်မလဲဤကားဘာမှတော့အင်တာနက်တော့လုံမဲ့လက်စစ်မိမရှိတော့ဘာမှလုံလို့မရအဲ့တဘောအဲ့တော့ကွာ facilitation လုပ်ရမယ်အပြောင်းလဲတွေလုံတော့မယ်ဆိုရင်နောက်ကွယ်ရလဲပံမိုးကူညီမှုတွေရှိရအဲ့တော့ facilitation spoke ပုံစံတွေအားပေးရမယ်ပြီးတော့မှဆိုတော့အရေးကြီးတာအဲ့ဒီအပြောင်းလဲကာလမှာအရေးကြီးတယ်ခေါင်းဆောင်တွေနားလည်ထားမှာ negotiation and cooperation နော်အဲ့ဒီကာလမှာအရေးကြီးတာကဆရောကဆွေးနွေးစစ်ဆန်ညီနိုင်မှုတော့အပြောင်းလဲလုပ်ပြီးဆိုတော့ကကုမ္ပဏီတွေတခုပဲစပြောင်းလဲကြည့်အဲ့ဒီအပြောင်းလဲကိုလက်မခံတဲ့သူတွေပေါ်လာလိမ့်မယ်အဲ့ဒီကာလမှာဟိယနှိုင်းရမယ်ဆွေးနွေးသုံးသက်ဆောင်ရွက်ကြရမယ်ဆိုတော့အဲ့တော့အဓိကအရေးကြီးတာနံပါတ်၄မှာအပြောင်းလဲတွေလုပ်ပြီးဆိုတာနဲ့ဆွေးနွေးစစ်ဆန်ညီနိုင်မှုကလည်းများများလုပ်ရအောင်အရင်နဲ့မတူညီတဲ့အရှင်တွေလုပ်တဲ့အခါမှာကွန်ပလိန်တွေရှိပါတယ်အဲ့ဒီအတွက်ကိုလည်းဆွေးနွေးစစ်ဆန်ညီနိုင်ပြီးတော့နောက်ဆုံးဆွေးနွေးလို့မရဘူးဆိုရင်အပြောင်းလဲနဲ့ပတ်သက်ပြီးလမ်းညွန်လို့အကြံပေးလို့လည်းမရပညာပေးလို့လည်းမရလုတ်ပြလို့လည်းမရဘူးဆိုတော့နောက်ဆုံးအမိထုတ် go side force ပဲမရ။နော်ဒါကြောင့်ခုနောက်ပိုင်းဆိုရင်တရှုပ်ကိစ္စတွေမှာအစိုးရအနေနဲ့လည်းအမိထုတ်ရတဲ့ကိစ္စလေးတွေရှိပါတယ်။ဘာကြောင့်လဲပြည်သူတွေလိုက်မလုပ်ရင်အမိထုတ်ရ force by force ဒါလုတ်နော်လက်ပေးလက်ယူကိစ္စလုတ်တဲ့ရက်တရစီမံကိန်းတွင်းရအောင်ပြောင်းရက်တရစီမံကိန်းဟောဘာလုတ်ရလဲဆိုရင် go side force တဲ့။ဒါကြောင့်ဒီနေ့ရေးကြည့်တာအပြောင်းလဲနဲ့ပတ်သက်ပြီးဥဆောင်သူတယောက်အနေနဲ့အလုတ်လုတ်တဲ့ခါမှာဒါလေးတွေဆိုတော့ဆန်းသွားရင်အဲ့တော့အပြောင်းလဲကိုကိုယ်ကနေမှတစင်စီမံဥဆောင်သွားလို့ရတယ်ဆိုတော့ဒါဆိုတော့တင်ပြအဲ့တော့နောက်ဆုံးပိုင်းအနေနဲ့အရေးကြီးတာ chain management လို့ပြောရင်အရေးကြီးတာ chain နော်ဒါနဲ့ပတ်သက်ပြီးတော့ဆရာတော်တင်ပြချင်တာတော့ chain adaptability chain reset ပဲတူညီသွားလုပ်သမျှတော့တူညီတဲ့ရလပဲရမယ်ဒါကြောင့်အရေးကြီးတာတော့ chain adaptability ဆိုတော့နေမှတစင် chain reset နော်အပြောင်းလဲကိုဖန်တီးမှအပြောင်းလဲဆိုတော့ရလကိုရမယ်ဆိုတော့ဒီနေ့အားလုံးပြောင်းလဲချင်တာတော့ဆရာတော်နော် everything chain ချင်းပဲကဘာကြီးအားလုံးပြောင်းလဲနေနော်ဆရာတို့ကဘာကြီးအဟွမ်းတွေပြောင်းလဲနေတယ်ကဘာကြီးလဲဆိုတော့ပြောင်းလဲနေတာသူ့ရဲ့သဘာဝဖြစ်ပါတယ်လူသားတွေဒီလဲငငယ်လေးကလမ်းမလျှောက်တတ်တဲ့ဘဝလမ်းလျှောက်တတ်အောင်ဆရာတို့ကစ조사တယ်လမ်းလျှောက်တတ်ပြန်တော့လဲမပြေးတတ်လို့ပြေးတတ်အောင်조사တယ်ပြေးတတ်လာရင်လည်းပဲကိုယ့်အနေကိုအသိပညာတက်အောင်ကျောင်းတွေစတဲ့စတင်စတင်ဖြစ်ဖြစ်ချင်းစီပြောင်းလဲနေလူပေါ့ကိုဖန်တီးတဲ့အခါမှာအပြောင်းလဲတည်ကြောက်စရာမဟုတ်ပါဘူးဒါကြောင့်ဒီနေ့အားလုံးကိုပြောချင်တာအားလုံးတို့ဆရာတို့လူမှုဘဝမှာအောင်မြင်တိုးတက်ဖို့ဆိုရင်ယခုအချိန်ထဲကနေအချိန်နေတက်ကိုရောက်ဖို့ဆိုရင်တော့အပြောင်းလဲကိုစပြီးတော့ဆရာတို့조사တော့ပါတို့မှသာလဲဆရာတို့အပြောင်းလဲတွေကိုဒီထက်ပို့ပြီးတော့အောင်မြင်တိုးတက်စွာဖန်တီးနိုင်ပြီးတော့ကိုလိုချင်တဲ့အပြောင်းလဲတွေဒီနေ့ရရှိလာမယ်ဆိုတော့ဒါဆရာတို့ chain management အပိုင်းအနေနဲ့ဥစွာလေးဆရာတို့ဒါတင်ပြပါတယ်ဆိုတော့ဆက်လက်ပြီးတော့ဒုတိယပိုင်းမှာတော့ leadership ပိုင်းရယ်ပြီးတော့ management ပိုင်းကိုဆရာဆက်လက်ပြီးတော့ဆွေးနွေးတဲ့အခါမှာနောက်ပိုင်းလေးတွေဆက်ပြီးတော့မျှော်ပေးပါဟုတ်လား Jesus တင်ပါတယ် Thank you ပါ